ကိုယ်ဒီကောင်လေးကိုယူမယ်ဆိုရင်ဟိုင်းပြီနော်ပတ်စံတစ်ပြားမှပေးကြရမလို့ကျွန်တော်အလကားပေးမှာတိလားကျွန်တော်အိမ်မှာလည်းဘာမှသုံးစားမရလို့နော်ဟိုဟိုင်းပြီနော်ဥသူရမယ်ဗျာနော်တကြံ promotion နော်ถ่ายวิดีโอเลยถ่ายวิดีโอเลยมาไอ้สองทีอย่าต่อด้วยก็ยินเลยว่าน้องสบาย